ဒီနေ့ကတော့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 
ပြီးတော့ဆစ်ဂျူဘွားကိုတက်ရောက်ရမယ်ဖြစ်မျိုးကိုတော်လန်ရမယ်ညီခင်လေးလို့တော့မဖြစ်ဘူးတော်လန်မှုအတွက်စမတို့လူသမားကောင်းတော့အားလုံးကဆုံးဖြတ်ချက်တွေချလိုက်ပြီးဖေဖော်ဝါရီ6ရက်နေ့မှာလမ်းပေါ်ကိုအစောဆုံးလူသမားတို့နဲ့စာထွက်ခဲ့တာဖြစ်ပါတယ်လက်ရှိမှာလည်းလူသမားတို့ကကြာရနေရကနေပြီးတော့ဆက်လက်တော်လန်ရင်းနဲ့ဒီနေ့ကြာရောက်တဲ့တရားသုံးသမ္မတကြိမ်များကမ္ဘာလူသမားနေ့မှာဖ